Facebook ဆာမျက်နှာပေါ်မှာရေမောင်းလိုင်းစင်ပြုတ်လို့ရောင်းချပေးနေရဆိုတဲ့ဝန်ရံအကောင့်ပိုင်ရှင်နဲ့သူနဲ့အတူပူးပေါင်းလှုပ်ဆောင်နေသူများကိုဖမ်းဆီးရမိထားပြီလို့ရန်ကုန်တိုင်းဒေသကြီးကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကနေသိရပါဗျ။အဲ့ဒီရေမောင်းလိုင်းစင်အတူပြုတ်လို့ရောင်းချတာကိုဦးဆောင်သူအဖြစ်လုတ်ကင်နေတဲ့ဝန်ရံအကောင့်ပိုင်ရှင်မြင့်အောင်ခအောင်နဲ့အတူဆက်ဆက်တရားခံနေဖြစ်တဲ့တရားခံ10ဦးကိုဖော်ထုတ်စစ်ဆေးတွေ့ရှိထားက6ဦးကိုဖမ်းဆီးရမိထားပြီးတဦးမှာတော့ထွက်ပြေးလွတ်မြောက်နေဆဲဖြစ်တယ်လို့သိရပါဗျ။ဝန်ရံအကောင့်မှာရေမောင်းလိုင်းစင်ပြုတ်လို့ဖို့အတွက်ကုန်ကြငွေအချိန်ကိုမြန်မာဘာသာအင်္ဂလိပ်ဘာသာတရုတ်ဘာသာများနဲ့အတိအကျဖော်ပြထားပြီးပြုလုပ်ပြောင်းချနေတာကိုတွေ့ရတဲ့အတွက်သက်ဆိုင်ရာကဉ္ဇနာလူကြီးများနဲ့တာဝန်ရှိသူတွေကပူးပေါင်းဖော်ထုတ်ခဲ့တာဖြစ်ပြီးစစ်ဆေးတွေ့ရှိချက်များအရရေမောင်းလိုင်းစင်အတူတခုကိုကျန်2သိန်းခွဲနဲ့ရောင်းချပေးနေတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီတရားခံတွေပြုလုပ်ရောင်းချထားတဲ့ရေမောင်းလိုင်းစင်တွေကိုအမြန်ဆုံးလာရောက်အနိုင်ကျဖို့ကဉ္ဇနာကကြေညာချက်ထုတ်ပြန်ထားတယ်လို့လည်းသိရပါတယ်။